အားလုံးမင်္ဂလာပါရှင်မိုင်းစတာမြန်မာရဲ့စိန်တို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါစိန်တို့အကြောင်းအစီအစဉ်မှာတော့တောင်ကိုရီးယားအဆိုရှင်တူဦးဖြစ်ပြီးတော့တခုလောက်ရှာမှုတွေအမိုက်စားကာဝါဆောင်းနေတဲ့အောင်မြင်မှုဆက်လက်ရရှိနေတဲ့ခေယုံးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုမျှဝေပေးချင်ပါတယ်နော်ဒီစီစီလေးမစခင်မှာအမားလေးတွေပါတော့မယ်ဆ
바라볼 수밖에만 없는 건 아마도 외면할지도 모를 이만과 태연고 타고야 시사고 코니 마슬라 고예니가 우파기라 피바레 에시엠닝가로 드르마 차오미다 시비어 뇌묘사가로 이바 미키네 파킹 피투가레 기타 와다나 바라자 태연가레 기타 마 와다나지야 기타네 빠탈로 파라미 바라가레 떼이비어 엔어시야 미시바오노 2004년마 SM 엔터테인먼트의 변외드쿠마 안나야케비어 지연위 트레이닝 피라게라바 ထိုင်နေဖြစ်နေနေလေးကျင်ပြီးတော့2009ခုနှစ်မှာတော့ရုပ်ရည်ချုံမော်လာပါပြီးတော့အရေးချင်းပြွားတဲ့မင်းကလေးတွေနဲ့ဖွဲ့စည်းထားတဲ့ဂေယောဂျန်နရေးရှင်းအဖွဲ့ဝင်ဖြစ်လာခဲ့ပါတယ်။အဲ့ဒီဂေယောဂျန်နရေးရှင်းအဖွဲ့ဝင်မှာဗိုကယ်လစ်တူဖြစ်ပြီးတော့လီဒါတူလည်းဖြစ်ပါရဲ့နော်။ထေယွန်စိုက်ဆုံးနံပါတ်ကတော့9ဖြစ်ပြီးတော့အကြိုက်ဆုံးရာသီကတော့ဆောင်းရာသီပါ။အနီးမုံဖြစ်တာကြ
ကဘာဆောင်တွေရောတကူရောတချင်းအဲဗန်တွေရောထွက်ရှိထားပြီးရောလက်ရှိထိလဲအားပေးသူပြိတ္တအများပြားရရှိထားသူဖြစ်ပါတယ်နော်စပယ်ရှယ်တဲ့အမျိုးသားမျိုးကိုတပေါ်မကြပါဘူးအပြုံးချိုတဲ့အမျိုးသားမျိုးနှခမ်းသွေးရဲပြီးရောအသားဖြူတဲ့အမျိုးသားမျိုးကိုတပေါ်ကြရလို့တည်ရပါတယ်ဒါကတော့ညီမပြိတ္တတွေနဲ့ရင်းနှီးပြီးရောအားလုံးလဲအားပေးချက်ခင်ကြတယ် ထဲရုံးနဲ့ပတ်သက်ပြီးရောစိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်အစီအစဉ်တို့အကြောင်းအစီအစဉ်မှာဆိုလို့ရှင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားအောင်မလို့ဆောင်းမြော်ကြည့်ရှုအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်။